ကေဂျီတို့နှစ်ထပ်ခွဲပိတ်တီးသွားနိုင်မလားဆိုတော့စောင့်ကြည့်သွားရမယ်ပွဲကြိုရီဗျူးအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ရွှေခေတ် Channel ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ပြီးခဲ့တဲ့ရက်ကပဲကေဂျီတို့ထိတ်သီးဆိုတော့ပိတ်တီးခဲ့ပြီးတော့ကျွဲစိမ်းချိုရီလေးတောက်ကစိတ်ကြီးနေခဲ့ကြတဲ့ရဲတပ်တပ်ပါပဲကေဂျီတို့ကတော့ကျွဲစိမ်းမှာနိုင်ရလက်ကိုစွဲသိမ်းခဲ့တယ်ဆိုပေမဲ့ပရီးမီးယားလိမှာတော့ကေဂျီတို့ပိတ်တီးဖို့ဆိုတော့ထင်သလောက်မလွယ်ကူပါဘူးကျွဲစိမ်း၃ပုတောက်ပြီးကောင်းနေတဲ့ဂိတ်ကြီးတို့ကလည်းထိတ်သီးဆိုတဲ့အတိုင်းစနေနေ့ညပွဲကိုတော့လူဆုံတက်ဆုံနဲ့ထွက်ချလာမှသိကြပါတယ်။အချိုရီတွေတောက်တာများလို့အီလေလေဖြစ်နေတဲ့ဂိတ်ကြီးတို့ကိုစိတ်ကြီးအောင်တိတ်ပြီးတော့မလုံနိုင်ခဲ့တဲ့ဖဲလေးစ်တို့ဟာဒီတစ်ချိန်မှရောဂိတ်ကိုမေးရှို့နိုင်မလားဆိုတာစိတ်ဝင်စားဖို့ကောင်းနေကြတာဖြစ်ပါတယ်။ထိတ်တိုက်တွဲဆိုမှုအရတော့ဂိတ်ကြီးတို့အနေနဲ့ဖဲလေးစ်တို့ကိုစိတ်ကြီးလို့ပိတ်တီးခဲ့တဲ့အချိန်ကြီးကမနှဲပါဘူး။ဒါပေမဲ့အိမ်ခွေးမှာဖဲလေးစ်တို့ရဲ့နှိမ်နှင်းရတာကိုခံရခဲ့ဘူးတဲ့အတွက်တချိန်အိမ်မက်ဆိုးတွေကတခါတလေတော့ဂေဂျီတို့ကိုပိတ်တီးဖို့၆လက်နေစေဖြစ်တယ်လို့ပြောလို့ရပါတယ်။မနစ်ကဘောလုံးရာသီတုန်းကလည်းဂေဂျီတို့အနေနဲ့တချိန်သာပိတ်တီးနိုင်ခဲ့ပြီးတချိန်ကတော့အချိန်မကျတော့တဲ့အတွက်ဝမ်းဝမ်းနဲ့ဂျလန်းဂျလန်းနေဖြစ်ကတရေကျလက်ထွက်ပေါ်ခဲ့တာပါ။ဖဲလေးစ်တို့အနေနဲ့တခါသေးဖို့ပြင်ဖို့နားလေဆိုတဲ့အတိုင်းဟိုနေ့ကလိုအရန်လူတွေမပါပဲအဓိကလူတွေနဲ့ပွဲထုတ်လာမယ့်အနေထားပဲဖြစ်ပါတယ်။ဒါပေမဲ့အိုလီဆေးနဲ့အဓိကကစားသမားတချို့ဒဏ်ရာရနေခဲ့တာကြောင့်ဂေဂျီတို့အတွက်အားသာချက်ချုပ်ရှိနေခဲ့ပါတယ်။အမပေးစရာရက်တည်မှုအရာလဲဂေဂျီတို့နဲ့ဖဲလေးစ်တို့ဟာအပေါ်အောင်သိနေဖြစ်တာကြောင့်ကျွဲစိမ့်လို့ဆွဲသိမ့်ဖို့တော့ဂေဂျီတို့အတွက်တိတ်ပြီးတော့လွယ်ကူမှာမဟုတ်ပါဘူး။ဂေဂျီတို့အနေနဲ့ကလည်းရှေ့လာမယ်ချန်ပီယံလိအုပ်စုအဆင့်ပွဲစဉ်ဒီမှာကစားရခက်တဲ့ဒူရီကီမြေကဂလာတာဆာရီတင်းနဲ့ရင်ဆိုင်ရမှာဖြစ်တာကြောင့်ဖဲလေးစ်တို့နဲ့ပွဲမှာလူဆုံးထုတ်ဖို့ထက်လူကြီးလူငယ်မရှိလို့ပြီးပြီးခဲ့တဲ့ပွဲကလိုမျိုးအတုံးပြူလာမလားဆိုတာစိတ်ဝင်စားဖို့ကောင်းနေခဲ့ပြန်ပါတယ်။ဂေဂျီတို့အနေနဲ့ကလည်းရက်ကီလိုနဲ့မာတီနက်စ်တို့ဒဏ်ရာရနေခဲ့တာကြောင့်ဗာရန်ကိုရီခဲကောင်းကြီးစတဲ့ကစားသမားတွေနဲ့တူခန်းစစ်ပိုင်းကိုဘွဲထုတ်လာဖို့ရှိနေခဲ့ပါတယ်။ရိုင်းဟော်ဆန်ရဲ့တင်းကလည်းပရီးမီးယားလိဆိုရင်ရောက်ခဲထက်ထောင်မှမာတဲ့ကစားပုံမျိုးကြောင့်ဂေဂျီတို့ပိတ်တီးဖို့ဆိုတာမလဲကူလှပါဘူး။ဂေဂျီတို့ရဲ့ပရီးမီးယားလိအိမ်ကွင်းပွဲစဉ်ကတော့ဇနီးနေ့ည၈နာရီခွဲမှာကစားသွားမှာဖြစ်ပြီးဇနီးမန်ချက်စီးပွားတက်မလားဖဲလေးစ်ကပဲအသေးတွေ့ပြီးတော့စွဲမွေသွားမလားစိတ်ဝင်စားဖို့ကောင်းနေကြတာဖြစ်ပါတယ်ဘရိတ်သက်တို့ကရောဘလို့ရလက်ထွက်ပေါ်လာမလဲဆိုတော့ကိုမန်လီမှာမှတ်ချက်လေးတွေပေးခဲ့ပါဦးအားလုံးကိုကျေးဇူးများကြီးတင်ပါတယ်